ားလုံးတာလီကြောပါကျွန်တော်အခုဆိုရင်မော်ဘယ်ဘူးဆိုချက်ကနေပါလားလေးမျိုးအပယ်ဖိခရီးစီကိုစားလို့ထောပါဖို့ပဲဖိုက်ပါရယ်ဟုတ်လားခင်ဗျာကိုမေNow you're my net or down pin le ho now pa ka par kai pye la pa de ka ba jo kan ji rue shi de all out that the mind has when we ko ti ko na ko kwe ya di bau da mye ka ba ma ta te rue shi de yo yo visa tu sin sai tha yo mye ja la lan ge ba laဒီကောင်မောင်နှမများတာလီဇောတာလီဇောတာလီဇောမင်္ဂလာပါငုတ်ခွန်ဆက်သာဖိတ်ခေါ်ပါလေတာလီဇောတာလီဇောတာလီဇောမင်္ဂလာပါတို့သွေးချင်းလို့ချမ်းမာပါစေတာလီဇောလေLa pare, kaba jo kanji rishi de. All out that my eyes window, koti ko nan ko gaya si bauta mi, kaba ma tete rishi de. Yo yo visa, juice se cha yo mi cha. La la nghe ba la, ni na mau na mya.မင်္ဂလာပါလို့ခေါ်ဆက်โอเคကျွန်တော်အခုဆိုလေးမွှောက်ရအောင်ဆက်သွားရဲလေးမွှောက်ကျွန်တော်စိတ်ချပြီးရဲဒီနေ့ငယ်တော့ဖိုက်ပါရဲအမောင်းရှားလူရာချာဒီနေ့လာရဲကြောင်းကြောင်းပေါ့ပါရဲတော့စာလုံးကြီးခြင်းနဲ့ပါရဲဝင်းပေါင်းသူလေးမွှောက်ရောဆော့ဘိုက်ကောရောပေးဘိုက်ကောရောရောနေပါရဲဘိုးရောမာဒိုင်တော့ညသဘာလေးပိတ်ဖို့ဝင်ရှိပါရဲညသဘာတူရောBrane sing na ru taw le na khan la phong den ba twa li
รู้รับก็เอ็นแรงรักแต่ยอมแพ้ขันแรงมากระคายรู้สายสัตว์เพื่องานไม่มีเรื่องวิมีแต่ยังสาดาพบยาพริ้วเอาว่าดีเลยแต่ดูดูหันจ้อลีกูมีบุญมูซาวีลาบุญมูซาวระคายรู้ทอรักไม่สาดีลียอมRekha ro chwe ta u khai kum zore